ကြောက်ကြီးတွေတုံနှပဝက်တယ်ဆိုတာကဒီကလေးတွေကိုဦးဇင်းတို့ဘာလို့ပေးတင်လဲဆိုလို့ရှိရင်မဝက်ခင်မှာဘုန်းကြီးကြောင့်ပို့ပြီးတည်တည်တိတ်တိတ်ကွင်လေးဆိုရင်တိခိယလေးတည်ရမယ်ဝင်းနည်းနဲ့ပတ်သက်ပြီးတည်ရမယ်ဒုံနှပရဟန်းဖြစ်မယ်ဆိုဝင်းနည်းကြောင့်နေတည်ရမယ်ကဲရဟန်းတော်များဆုံးခံကြွားရမယ်သဘောတဘောပါလေအဲ့ဒါတွေကြာကြာနန်းနန်းတင်ပြီးဝင်းနည်းကြောင့်နေတည်ပြီးမှဝက်တာမ
ပေါ်မှာဘာမှယောဂီတွေဝိနည်းကြောင်းလည်းမသိစာလည်းမကျက်တရားလည်းမထိုင်ဒီလိုနဲ့ပြန်ပြီးရက်ပြီးတော့ထွက်သွားယူသွားတာကုသိုလ်တွေလားအကုသိုလ်တွေလားကဲလှုပ်လိုက်တဲ့ကုသိုလ်ကမကြီးကျယ်ဘူးလားငွေကုန်ကြီးကြတယ်မများဘူးလားအဲ့ဒါကိုတောင်မြို့မာဂန္ဓေဆရာတော်ကြီးကပြောပါတယ်ဝိနည်းမသိပဲနဲ့ဝစ်လာတဲ့ဒုလမတွေကဘာနဲ့တူလဲဆိုတော့ရေနစ်တဲ့ပုဂ္ဂိုလ်ဝလုံးနဲ့ထိုးတာနဲ့တူတယ်တဲ့ရေနစ်တဲ့ပုဂ္ဂိုလ်ဘာတဲ့လဲအဲ့ကြောင့်ယောဂီတွေဒုလမဝစ်တယ်ဆိုတာကလည်းယောဂီတွေကုသိုလ်ရရရင်မကောင်းဘူးလားအဲ့ဒါကြောင့်ကုတဲ့အကျိုးရှိမယ်ဆိုလို့ရှိရင်တကယ်ကိုဝစ်မယ်ဆိုလို့ရှိရင်ဝိနည်းမြန်မာပြန်နေရှိတယ်အရင်လေ့လာပါလေ့လာပြီးတော့မှကြာကြာနဲ့နဲ့တကယ်ကိုဖျားသားတော့စစ်တရက်ကလေးပဲဝေ့ရဝေ့ရတံမိုးရှိပါလေမရှိဘူးလားယောဂီတွေအခုတော့ယောဂီတွေဝေ့လိုက်တာသခိုင်းမှာပူဆိုးပေါ့ယောဂီတွေဒုလဘရာတီဆိုလို့ရှိရင်ဝေ့ကြပါလိမ့်မယ်ညနေပိုင်းဆိုလို့ရှိရင်စူပြောင်းစူပုံးပြီးတော့မှလဖေးဆိုင်သွားပြီးလဖေးတွေတောက်ပါလိမ့်မယ်မရှိဘူးလားယောဂီတွေအဲကြတဲ့မှာသူတို့တချင်းနေနားထောင်ပါလိမ့်မယ်အပြစ်ပြောတာမဟုတ်ဘူးနော်ယောဂီတွေဥစဉ်တို့မြန်မာပြည်မှာပေါ်လွန်းလို့ပေါ်လွန်းလို့လွယ်လွန်းအားကြီးတော့အဲ့ဒီလိုဖြစ်နေကြတာပြောတာဥစဉ်တို့ထိုင်းနိုင်ငံမှာဒုလမဝေ့ဖို့တကကြီးရက်20ဆောင်းရတယ်ဘလောက်ဆောင်ရလဲ20အဲ့ဒီရက်20အတွင်းမှာရှောက်လာတင်ရတာเนาะထိုင်းနိုင်ငံမှာလေဘယင်မင်းကြီးပဲဝုတ်ဝုတ်ရက်20ပဲယောဂီတွေအဲ့တော့သူဘာလုပ်ရလဲဆိုတော့သာသနာ့ဥစည်းကိုတင်ရတယ်နိုင်ငံတော်တန်ခါမာနကောက်တင်ရတယ်အထက်ကညွန်ကြောလာကြားလာပြီးဝေခွေပြုတ်ပြီးဆိုမှအဲ့ဒီပုဂ္ဂိုလ်ဒုံလဘဝေ့ရတယ်မဝေ့ခင်မှာကျောင်းကိုလာပါတင်ငန်းတောင်းတီကြာကြာနာနာတင်ပေးရတယ်ဝီနီကိစ္စတွေတပတ်ဆယ်လောက်ကြိုတင်ပေးရတယ်ဟုတ်ပြီစိတ်ချပြီဆိုပြီးမှသူ့ကိုဝေပေးတယ်ဗျနှုတ်မွင်လွယ်ရတာထိုင်းနိုင်ငံမှာမလွယ်ဘူးရဝက်ဖို့လေအဲ့တော့ဥစဉ်တို့မြန်မာပြည်သားတွေကဝက်ချင်လိုက်တာဥစဉ်တို့2008-2017ထိကို7ထိကိုသူတို့ကိုကိုယ်ရဆင့်မဲ့ထားနိုင်တယ်နောက်နေ့မှာဥစဉ်တို့ထိုင်းရဆရာတော်ကြီးတပါးကကူညီပေးလို့အဲ့ဒါအခုနောက်ပိုင်းဆိုရင်ရဟန်းခံဝင်ရသွားတာဟောမြန်မာပြည်မှာသူကလည်းစာတယ်ခဲ့တော့မြန်မာပြည်ရဲ့ကျေးဇူးရှိတယ်ဆိုပြီးတော့မှယောဂီတယ်ဒီဆရာတော်ကြီးကမြန်မာပြည်မှာကျမ်းပြီးသွားတာဓမ္မစီတရား3ကျမ်းအဲ့လိုဆိုတော့သူကမြန်မာရဲ့ကျေးဇူးကိုပြန်လဲအောက်မေ့လို့ဥစဉ်တို့မြန်မာပြည်သားတွေကိုရဟန်းခံဝင်ပေးတာယောဂီတယ်ဒါတော့မှသူတို့ကပတ်စပို့ရှိမှရတယ်နော်ဟိုခိုးလန်းကနေသွားတဲ့ပုဂ္ဂိုလ်ဆိုဝက်ခွင့်မရှိဘူးကြယ်ထိုင်းနိုင်ငံမှာမြန်မာပြည်ကျတော့မလွယ်ဘူးလားမလွယ်ပါဘူးဗယ်ကျောင်းတော့ဝက်ဝက်မရဘူးလားမရပါဘူးကြယ်ဝက်ချင်တယ်ဗျဆရာတော်ကြီးကိုတော့ပြီးရှောက်ရှောက်ရင်ဆရာတော်ကြီးကဝက်ပေးလိုက်မှာပဲမလားယောဂီတွေမလွယ်ဘူးလားယောဂီတွေမလွယ်တော့ယောဂီတို့ဥစဉ်တော့မှပော့သွားတယ်ထင်ပါတယ်ဟုတ်လားတခိုင်ဒီမိုင်းတွေ